ောင်ဟာမြန်မာစာတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Graduation Development Head တယောက်ဖြစ်ပြီးအိန္ဒိယနိုင်ငံများကြီးအောင်မြင်ချက်ကြားနေပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုလေ့ကျင့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ naturally better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။ဒီလိုဒီရောဂါမိသားစုချင်းချင်းကိုနော်တယောက်ချင်းကိုစီးပွားရေးအခြေမခံရွေးနဲ့စီးရင်းလို့ပါပဲ။စီးရင်းစီတဲ့ရောဂါတွေမှာအဲ့ဒါပါတယ်။ဒီလိုရောဂါအတွက်စီးရင်းကူရတာကကျွန်တော်တို့ကအလေးပြသွားပြီဆိုတော့မရှိရှိနေတဲ့ကူရတယ်။ရောင်းချပြီးတော့ကူရတယ်လေ။အားရှိတဲ့ကားလေးရောင်းချပြီးကူနော်။ဟာကြည့်ကြည့်ကြည့်ရောကနောက်ဆုံးကြတော့လည်းတက်လို့ရှင်ပါရဲ့ကိုကဘွေးပြောကြတယ်ကြည့်ကြည့်ကြည့်ရောကဒီရောကပဲကြည့်ကြည့်ကြည့်ရဲ့နောက်ဆက်တွဲရောကကျမတို့အခုဆိုကင်ဆာလေးဖြစ်ကြတယ်ကြည့်ကြည့်ကြည့်တော့နောက်ဆက်တွဲကင်ဆာကင်ဆာဖြစ်ပြီဆိုကို့ဖေးပြီးကို့ရဲ့အဲဦးလေးပါတွေးနော်အမတရားလို့ရှိနေရရောင်းချကူတာပေါ့နော်တလားနဲ့ဒီမဲ့လူက6လခံသွားတယ်6လနဲ့ဒီမဲ့လူကတက်တက်ပြန်နေနေကြတယ်ကျမပြီးတော့လည်းဒီတာအဲ့တော့ကျန်နေပြီကြတာဘာဖြစ်ပြန်လဲဘွေးပြီးကျန်ပြီဒါကနိုင်ငံတော်ကကျမရေးရှိနေတာတာဆုံမှုရှိတဲ့ပြည်တော်နိုင်ငံတော်ကကျမရေးရှိနေတာကိုမှုရှိတဲ့ပြည်တော် health system တစ်ခုကကျမရေးရှိနေတဲ့တစ်ခုကကျွန်တော်ဖြစ်စီနေတာကဘာမှလည်းတူပဲကျမရေးရှိနေတဲ့ခုဆိုတာကျွန်တော်တို့ရဲ့ health level ကျမရေး level ကမိခင်နဲ့ကလေးတွေပြောင်းမှုကလေးတွေပြောင်းမှုနော်အဲ့လိုတွေတွေပြောင်းမှုနေတဲ့နေတိုင်းနဲ့ health ရဲ့ indicator ရုပ်ကိန်းတွေကကောင်းနေဘယ်လောက်ရာရိုးကျသွားတယ်ဒီမကဘူးအဲ့ဒီhealth indicator ဆိုတာတပြည်လုံးကိုလွှမ်းခြုံမှုရှိရတယ်ကျွန်တော်တို့နေသက်မှရှိတဲ့လူတွေရောဂျန်ကွာရှိတဲ့လူတွေသူရဲ့အသက်ရှင်နေတာတွေ့ရလားသူရဲ့ကျန်းမာရေးအခြေအနေတွေ့ရလား health indicator ဆိုတာ level တွေမကဘူးကျွန်တော် distribution ရတယ်တောင်းမျိုးပါကကျွန်တော်တချင်းပြည်ရဲ့နေသက်မှရောက်နေတဲ့လူတွေရောဂျန်ကွာရှိတဲ့လူတွေမန္တလေးရှိတဲ့လူတွေကျန်းမာရေးရှိတဲ့လူတွေတွေ့ရလားဒါကြောင့်တွေ့ရမှာဒါမှသာလေကျန်းမာရေးရှိတဲ့ရဲ့ဒီမှကြည့်တာပြည်ပြီကျွန်တော်ကအခုပြောဆိုတော့မြို့ကြီးစီမှာလောက်ပဲကျွန်တော်ကဒီလိုရှိနေတယ်။ဒီဘက်နှစ်က health system မှာဒီလူလူတို့ကိုဒီလူလူတို့ရဲ့မျော်မှန်းချက်တွေကိုဖြည့်ဆည်းပေးနိုင်ရမယ်။ဒီလူလူတို့ရဲ့မျော်မှန်းချက်တွေဒီလူလူတို့ကအစ်နမ်းမိတဲ့ဂျမိုင်းဆောင်ဆောင်မှုတွေဆိုခြင်းနဲ့ဒီလူလူတို့ကခြေုံတရတဲ့အချိန်မှာမပိသိမ့်ဘူးရှင်တဲ့နော်ကလေးတန်ကလေးငယ်ကြားရတော့ချိုးရတဲ့ကလေးတွေနဲ့ပြီးတော့သူနာပြီးတိုင်တော့ကြပြင်းပေါက်ကိုအိတ်နေရတာမျိုးဒါမျိုးတွေ့ရတယ်အနည်းဆုံး6ပြီပွားမျိုး6ပြီပွားမျိုးသဘောတွေ့တာတမန်ဆောင်ဆောင်မှုတွေအဝေးကြီးမှာတောက်နေချိန်မှာတန်းစီဆောက်နေရချိန်မှာအရင်ကြီးဆောက်နေရတယ်ဟုတ်ဘူးနော်ဒီကကျွန်တော်ရဲ့ဒီကဓာတ်ပုဂ္ဂန်းကြီးကျွန်တော်ရဲ့စေဝါးကြီးကုသမှုကြီးနိုင်ငံတကာဆက်နံပြုစီခြင်းနဲ့အဲ့တော့ဥပမာပြည့်လဲဆိုတော့လူကနေပတ်သက်မရှိရတဲ့ကျမရေးဆောင်ရှောက်မှုကျမရေးစစ်မှန်သူပြင်သွားတယ်ယူရီးယားဘမ်ဘူဂရက်ဘန်ကောက်ဟော့စပီတယ်ဆမစ်တဝေးတနေ့တနေ့ကိုအဲ့မှာဗမာလူမျိုးတစ်ထောင်ကျော်ခြေုပ်တခုတစ်ခုမှကုနေတဲ့ပတ်စံပေါင်းများစွာတဲ့အဲ့ဒီတော့ဗကြောင့်ကျွန်တော် health system ကပြည်သူလူထုတွေအတွက်ကိုဆောင်ရှောက်မှုပြည်သူလူထုလူကျင်တဲ့အစီအစဉ်တွေအောင် expectation ကို respond လုပ်လို့မိအောင်လို့လိုက်ပြီးတော့မပြင်းတဲ့အတွက်နံပါတ်1အဲ့ဒီ behavior ရဲ့သူရဲ့အတိုင်းအတာ level တွေမကဘူး distribution ကတော့ညှို့ပါကြတယ်ကျွန်တော်ဖြစ်ဖို့လိုတယ်။ဆိုတော့ကျမရေးဆောင်ရှောက်မှုဒီလိုကျမရေးကျွန်တော်တို့ RC နော်ဒီလက်ကျမရေးဒီကထုံးလာတော့ဒီကျမလေးကျွန်တော်ဒီလိုပေါ့စီမှုပေါ့ရင်ပေါ့ရမယ်များဖြစ်နေလား။ရှိဘူး။ဒီကိုမီတာပေါ့ရမှာရှိဘူး။ဒီပေါ့တိုင်းနေတဲ့အချိန်ဒီပေါ့တိုင်းနေတော့တိုင်းရမယ်။ဘာလို့ pressure blood pressure ကရှိနေ။နေတော့ထုတ်ပြထားတာလေ။အဲ့ဆရာမလေးကသူ့အတူပါတာ။နိုင်ငံတော်ထုတ်ပြထားတယ်တဘောပြရတယ်အဲ့လိုမျိုးပေါ့ဆိုတော့ကျွန်တော်တို့ people help respond to the people expectation လူတို့ရဲ့ညမမှုကိုလည်းကျွန်တော်က level တွေကို distribution ရကျွန်တော်ကာကွယ်မှုပေးနိုင်တယ်နံပါတ်3ကကျမကြီးကြောင့်ဘယ်ပြည်သူလူသားတယောက်မှချင်းရဲမွေးတည်ပြီးတော့ချွတ်ချုံကြသွားတော့ဖြစ်အောင်ကာကွယ်ပြီးတော့ financial protection နဲ့ချရဒီ3ခုလုံးနဲ့ပြည်မှာနေနေရရဲ့ကျမကြီးစနစ်ကကောင်းတယ်အဲ့တော့ health system ရဲ့ performance ကျမရေးရှိနေတဲ့လုံဆောင်ချက်တွေကိုကမ္ဘာမှာ194နိုင်ငံကိုကမ္ဘာကျမရေးအတွက်တိုက်လိုက်တဲ့အခါကျကမ္ဘာနိုင်ငံဗီရှိမှရှိနေတယ်။တကယ်နေ194နိုင်ငံကဘယ်တော့ရှိမှစိတ်မနေတော့ဘူး။ဒီဘက်ညမချက်တဲ့ all of them တက
တဲ့နေတော့194ဆိုတဲ့အစင်ထဲမှာဘယ်လောက်မှရှိမှတင်တယ်။တကအကောင်ဆုံးအများဆုံး194ဘယ်လောက်မှရှိမှတင်တယ်။တရား90လောက်ရှိပြီ။ဒီဘက်ကတော့တရားတော်ဆန်ဘယ်လောက်ရှိမှတင်လဲ။ဘူးဝင်းဒီဇာလာ။တရား193မှရှိတယ်။အဲ့တော့ကျွန်တော်ပြောတယ်ငါမကျေနပ်ဘူးလို့။ဟာလေပေါ်ဆက်လာပါကြည့်လို့လေ။ငါတို့ဘယ်တော့194မရှိရတာလဲ။အားလုံးပေါ်စားရတဲ့တောင်းပြန်ရည်ပဲမမကြီးအချိန်ကြီးက194တိုင်မှာ193မှာရှိတယ်အောက်ဆုံးမှာပြောရှိတယ်စီယွန်လီယွန်ဆိုတာကျွန်တော်ကတော့ဒီပူလာလို့ပြောတယ်ကာယအာဖရိကတိုင်းမှာရန်ကြီးပြီးတော့အကြီးကျယ်ဝင်တော့ဖြစ်တဲ့ကဒီပူလာဘာသာဖြစ်တော့စုပ်ပြနေတဲ့စိတ်ထွက်ပြီးတော့ဆင်းရဲပြန်တို့ကကျွန်တော်တို့ပဲစိတ်တွေထွက်ပြီးတော့တိုင်းပြီးဆင်းရဲပြန်အဲ့ဒီငါတို့ကပဲအောက်ဆုံးမှာရှိတယ်ကျွန်တော်ကတရားကိုဒါပေမဲ့ကော်ပိုရိတ်ကျွန်တော်ပိုင်နေတယ်အစိုးရစီရင်ပေါ်တယ်လို့ best user လို့ပြောတယ်။ဒီနေ့ရခဲ့တဲ့ရခဲ့တဲ့အကောင်းဆုံးအရှုံးသမားပေါ့နော်။ကျွန်တော်ကအဲ့ဒီမှာရှင်းနေရှိတယ်။ရှက်ပွက်ကြီးကြီးပဲရှက်ပွက်ကြီးကြီးပဲ။ကျွန်တော်ရှိမှာဆရာဝန်ကြီးဆေးကျောင်းကြီးအများကြီးအများကြီးနေတယ်အများကြီးတာတယ်ရှိတယ်။တို့ကတော့ညာလေလုံဆောင်ချက်တွေကမဟုတ်တဲ့အတွက်ကြောင့်အဲ့လိုကြည့်နေမှာရှိတယ်။နော်။အဲ့ဒါကြီးပြောရင်တော့ဆရာယူထင်တဲ့တင်ပြတိုက်မှာဘူး။နော်။အဲ့တော့ကျွန်တော်ဆက်ပြီးကမ္ဘာဆရာလေးတောင်းပါမယ်။နော်။အဲ့တော့ရေးကြည့်တာကိုမကြီးကြီးရှိနေတာရှိနေတာတိကိုလိုတယ်နော်အဲ့တော့ကြီးကျော်ကတန်တိကျူတာမှာစိုင်းလိုက်ကြလာလို့ပါဖြစ်လို့ဖြစ်လို့ပြည်တည်ကြည့်တယ်ကဘာမှာဆက်ဆက်ပြည့်တယ်ကပြည်သွားတိုင်းမှာကြီးကျော်ဆောင်လူတယောက်ပြေးနေတယ်လူတယောက်ပြေးနေတယ်သူကျွန်တော်ပြောတာပဲမိနစ်30ဆိုလူတယောက်တော့ပြေးသွားတယ်ဆိုတော့ဆက်ဆက်ကနဲ့ဆက်ဆက်ကနဲ့လူနှစ်ယောက်နှစ်ယောက်ကစီးကိုပြေးပြီးတော့ဖြစ်နော်ဆက်ကန်30လိုက်30နဲ့မှာကြီးကျော်သူကျော်တော့လေးချက်သွားတယ်ဘာသာစံဖြစ်တယ်အင်းနဲ့ကြောက်ရအောင်အဲ့တော့ကြီးရဖြစ်စေတဲ့ကြောင့်ချက်ဥမရှိလားနံပါတ်1ကကိုလဲလို့ရှာမှုနေရနေပါလားဒီနေ့ကိုအနည်းဆုံး9ခွက်ကိုလဲလို့ရှာမှုပုံမှန်တပတ်ကို150ဒီနေ့ကိုမိနစ်30တပတ်ကို150ပုံမှန်လုပ်ရမှုလုပ်နေတဲ့ရှိရင်ဒီထဲမှာမင်းတို့တော့တရားမရဘူးတော်ရောက်ပြီလေရောက်ပြီမကျွန်တော်လည်းထောက်လာတယ်ကျွန်တော်လည်းလို့အများကြီးကပါလေတော့တော့ကောင်းနေပြီလွတ်ကျင်တော့လည်းဘယ်မှာလို့မပြင်းဘူးနောက်ထပ်လမ်းလျှောက်မယ်ဆိုတော့ကားတိုက်ကြည့်မှလည်းကြောက်တယ်လမ်းကြောက်နိုင်တဲ့လူကြုံထိုက်ကြရတော့အကူသားနေရာရှိရလားကိုယ်ရလိုက်ပြီးကျွန်တော်လည်းကြောက်တယ်ကြောက်ကလေးကတကွာနော်အဲ့တော့ဒါရီကဘယ်လိုလဲဘလူအဲ့ဒီအခြေအနေဒီလိုအားကစားရုံနဲ့လွတ်တက်အောင်လုံလုံရအောင်လုံလုံစိတ်ကြံလာလို့ဘယ်လိုပြင်မှာလဲ။ဘယ်ရတော့ရှိတဲ့တရားတွေပြရမှာလုပ်ပြရမှာသူတို့ပြလုပ်နေတာမလုပ်နေဘူး။ဘယ်လိုစဉ်းစားကြည့်နော်။ C firm caring for well being